မဆုံခဆရာတဲ့အတာစားခြင်းမစားခြင်းဘယ်လိုသိရှိနိုင်လဲတဲ့အတာစားသောနိနံသားသမီးများဘယ်လိုတွေပြုလုပ်ဆောင်ရွက်ရမလဲတဲ့ဒါလေးကတော့လွယ်ကူရိုးရှင်းပါတယ်အတာစားခြင်းမစားခြင်းဘယ်လိုသိရှိနိုင်လဲဆိုတော့မဟာတကြံနောက်ဆုံးနေ့မှာကြာရောက်တဲ့နေ့နံဥပမာအတက်နေ့မှာကြာရောက်တော့နေ့ကအဲ့ဒီနေ့နံသားသမီးတွေကအတာစားသောနေ့နံသားသမီးတွေဖြစ်ပါတယ်နော်1388ခုနှစ်မှာတကြံအတက်နေ့ကြာရောက်တဲ့နေ့ကကြာသာပရိသသမီးများဖြစ်ပါတယ်အဲ့တော့1388ခုနှစ်မှာအတာစားသောနိနံသားသမီးတွေကကြာသာပရိသသမီးများပဲဖြစ်ပါတယ်နော်အဲ့တော့ဘယ်လိုတွေပြုလုပ်ဆောင်ရွက်ရမလဲဆိုလို့ရှိရင်အတာစားတဲ့နှစ်တိုင်းလေအညံ့များတဲ့နှစ်မဟုတ်တယ်လို့မျိုးအတာစားတဲ့နှစ်တိုင်းလေဒုက္ခရောက်တဲ့နှစ်မဟုတ်ပါဘူးဒါကအတာစားတယ်ဆိုလို့ရှိရင်ကျွန်တော်တို့ငငယ်တုန်းကဆိုလို့ရှိရင်ဥပမာအနေနဲ့တနင်္လာသားသမီးအတာစားတဲ့နှစ်ဆိုလို့ရှိရင်ဟဲ့နင်တို့တကြံမလဲနဲ့နော်တကြံမလဲနဲ့ဒီနှစ်ကနင်တို့အတာစားတဲ့နှစ်ကြီးဒါမျိုးလေးတွေရှေးရိုးဆွဲပုံစံနဲ့ပေါ့နော်လူကြီးသူမတွေကပြောပြခဲ့ဘူးလေအဲ့တော့အတာစားတဲ့နှစ်တိုင်းလည်းအညံ့များတဲ့နှစ်မဟုတ်ပါဘူးအတာစားတဲ့နှစ်တိုင်းလည်းတောကများရတဲ့နှစ်မဟုတ်ပါဘူးဒါရှေးရိုးဆွဲရင်လည်း pressure တော့မဖြစ်စေချင်ဘူးပေါ့နော်ဘာတွေလုပ်ရမလဲဆိုလို့ရှိရင်တချို့ရေဆိုလို့ရှိရင်အိမ်တအိမ်မှာဟုတ်ပါပြီအခုဆိုလို့ရှိရင်1388ခုနှစ်မှာကြာသာပရိသသမီးများအတာစားတဲ့နှစ်ဖြစ်တဲ့အတွက်ကြောင့်မလို့အိမ်တအိမ်မှာကြာသာပရိသသမီးရှိတယ်ဆိုပါတော့အတာအိုးနှစ်အိုးတချို့တွေကထိုးကြတယ်နော်တကြားမင်းကိုကြိုကြတာပေါ့နော်ပထမတအိုးကနေနံအလိုက်ဒီအညွန့်နေပါတွေထည့်ပြီးတော့မှအတာအိုးတွေထည့်ပြီးတော့မှတကြားမင်းကြိုကြတယ်နောက်တအိုးဒီကြာသာပရိသသမီးဖြစ်တဲ့အတွက်ကြာသာပရိသသမီးအညံ့ပြအောင်လို့ဒါနောက်ထပ်ထပ်တိုးနောက်တအိုးပေါ့ထပ်ပြီးတော့တကြားမင်းကိုကြိုတဲ့အတွက်ကြောင့်နှစ်အိုးဖြစ်တယ်ပေါ့အဲ့လိုလေပြုလုပ်ဆောင်ရွက်လို့ရတယ်လို့မျိုးပဲတကြံနောက်ဆုံးနေ့အတက်နေ့မှာခေါင်းဆေးမင်္ဂလာပြုလုပ်ဆောင်ရွက်စေခြင်းပါတယ်ခေါင်းဆေးမင်္ဂလာဆိုတဲ့ဟာတော့ခေါင်းလျှော်ရီမိုးချိုကိုလက်တန့်စင်တာကိုပြောပြတာပါနော်ပြောတာပါအဲ့တော့ခေါင်းလျှော်ရီမိုးချိုကိုလက်တန့်စင်ပြီးတော့မှဥပုသ္တိလယူမယ်အဲ့နေ့တစ်နေ့လုံးမှာနော်အလှူအတန်းတွေပြုလုပ်မယ်ကောင်းတဲ့အရာတွေပဲပြုလုပ်ဆောင်ရွက်မယ်ဆိုလို့ရှိရင်အညံ့ပြောက်သွားလိမ့်မယ်ကောင်းသောအရာတွေပဲကိုယ်စီရောက်လာတတ်ပါတယ်အဲ့တော့ငါတို့ကတော့ကြာသာပရိသသမီးတွေကတော့ဒီနှစ်ကအတာစားတဲ့အတွက်ဘာလို့အဆင်ပြေမှာမဟုတ်ဘူးဆိုတဲ့ pressure ကြီးကိုမဖြစ်စေချင်တာပေါ့နော်တက်ကြီးရွယ်ကိုဘိုးကြီးပွားကြီးတွေကိုအဲ့ဒီအတက်နေ့မှာပေါ့နော်စံစီစေးစားလှူဒန်းပေးပါဒါဆိုလို့ရှိရင်ဒါကိုမှရှိတဲ့အညံ့လေးပျောက်တယ်ကိုလှုပ်ဆောင်မဲ့အလုပ်တွေလည်းအားလုံးအဆင်ပြေချောမွေ့ဖြစ်မှာပေါ့ဒါကတော့1388ခုနှစ်ကြာသာပရိသသမီးများအတွက်အတာစားသောသူများအတွက်လုပ်ရမယ့်အရာလေးကိုကျွန်တော်ကပြပြပေးရဖြစ်ပါတယ်ကျေးဇူးများ